အားလုံးပဲမင်္ဂလာပါဗျာ Magic Exam နေကြိုဆိုလိုက်ပါတယ်ကျွန်တော်အောင်သူပါကျွန်တော်ဒီနေ့ရှင်းပြခြင်းတဲ့သင်ခန်းစာကတော့ pivot table ရေးဆွဲဖို့အတွက် database တည်ဆောက်တဲ့အခါမှာ relationship ချိတ်ဆက်ပုံအကြောင်းဖြစ်ပါတယ်အဲ့တော့ဒီသင်ခန်းစာလေးကကျွန်တော်ကအသေးစိတ်ရှင်းပြပေးမှာဖြစ်တဲ့အတွက်ကြောင့်မလို့အချိန်အနည်းငယ်ကြာမြင့်ကောင်းကြာမြင့်နိုင်ပါတယ်ကျွန်တော်နဲ့အတူတူနောက်ဆုံးအချိန်ထိလိုက်ပါကြည့်ရှုပေးဖို့ကိုလည်းတောင်းဆိုခြင်းပါတယ်အဲ့တော့အပတ်စဉ်ကျွန်တော်ရဲ့ Excel သင်ခန်းစာလေးတွေကိုလေ့လာခြင်းနဲ့ဆိုရင်ကျွန်တော်ရဲ့ YouTube channel လေးမှာလည်းYouTube channel လေးကို subscribe လုပ်ထားနိုင်ပါတယ်ဗျာကဲအားလုံးပဲသင်ခန်းစာစလိုက်ရအောင်เนาะအဲ့တော့ pivot table ဆွဲဖို့အတွက် pivot table ဆွဲတဲ့အခါမှာ database တည်ဆောက်ဖို့အတွက်ကျွန်တော်မှာဇယားကွက်၄ခုရှိပါတယ်ဒီဇယားကွက်၄ခုမှာကျွန်တော်တို့ဒီရှေ့ပိုင်းသင်ခန်းစာ၃ခုတုန်းကเนาะ xlookup function index function match function vlookup function တွေကိုသုံးပြီးတော့ pivot table ဆွဲနိုင်အောင် database တည်ဆောက်ခဲ့ပါတယ်တကယ်လို့အဲ့ဒီအကြောင်းတွေကိုပြန်ပြီးတော့လေ့လာခြင်းနဲ့ဆိုရင်အပေါ်မှာရှိနေတဲ့ video file တွေကိုလေ့လာကြည့်ပါအဲ့တော့ကျွန်တော်ကတော့ဒီ function တွေကိုမသုံးတော့ဘဲနဲ့ Excel မှာအလိုလျောက်ပါဝင်ထားတဲ့ relationship ဆိုတဲ့ feature ကိုသုံးပါပါပထမဆုံးအနေနဲ့ relationship feature ကိုသုံးကျင်တယ်ဆိုရင်ကျွန်တော်မှတ်ထားတဲ့ database တွေအကုန်လုံးကို table ပြောင်းပလိုက်ရမှာဖြစ်ပါတယ်တကယ်လို့ဒါ table မပြောင်းလိုက်ဘူးဆိုရင်ကျွန်တော်တို့ကဒီ database တွေကိုကျွန်တော်တို့ relationship ချိတ်ဆက်လို့မရပါဘူးဒါက data analysis ရဲ့စီကံတစ်ခုဖြစ်ပါတယ်ကောင်းပြီ table ပြောင်းကျင်တယ်ဆိုရင်ကျွန်တော်တို့ကအရင်ဆုံးကိုပြောင်းကျင်တဲ့ဇယားကွက်ထဲမှာ cell selector ကိုရွှေ့လိုက်ပါအဲ့ဒီဇယားကွက်ဒီခေါင်းစဉ်ပါဝင်ရမှာဖြစ်ပါတယ်အဲ့ဒီခါကျတော့ကျွန်တော်တို့ဒီနေရာမှာ table ပြောင်းကျင်တယ်ဆိုရင်အရင်ဆုံး insert tab ထဲကိုသွားမယ်အဲ့ဒီ insert tab ထဲမှာမှ table ဆိုတဲ့ group ရှိပါတယ်အဲ့ဒီ table ဆိုတဲ့ group မှာ table ဆိုတဲ့ခလုတ်ကလေးတစ်ခုရှိတယ်အဲ့ဒီခလုတ်ကလေးကိုကလစ်တစ်ချက်ပေးလိုက်ပါပေးလိုက်တာနဲ့တပြိုင်နက် table တိဆောက်စေဖို့အတွက် create a table ဆိုတဲ့ box တစ်ခုကြာလာမှာဖြစ်ပါတယ်အဲ့တော့ဒီ table တိဆောက်တဲ့အကြောင်းကိုတီးသန့်လေ့လာခြင်းနဲ့ဆိုရင်ကျွန်တော် video file တစ်ခုနဲ့ရှင်းပြပေးထားတာရှိပါတယ်အဲ့ဒီ video file ကိုအဲ့ video file ကဒီနေရာမှာကျွန်တော် link ပေးထားပါတယ်ဒီစကားလုံးကိုနှိပ်လိုက်တာနဲ့တပြိုင်နက်အဲ့ဒီ video file ပွင့်လာမှာပါကောင်းပြီသူကဗာမေးထားလဲဆိုတော့ကျွန်တော်ရဲ့ table မှာเนาะခေါင်းစဉ်ပါဝင်သလားလို့သူကမေးထားပါတယ်ဟုတ်ပါတယ်ကျွန်တော်ရဲ့ table မှာအခုလိုမျိုး table တိဆောက်တဲ့အခါမှာခေါင်းစဉ်တွေပါဝင်ရမှာပါခေါင်းစဉ်ပါတာဖြစ်တဲ့အတွက်ကြောင့် okay လို့နှိပ်လိုက်ပါဒါဒီကျွန်တော် table တစ်ခုတိဆောက်ပြီးသွားတာကိုတွေ့ရပါလိမ့်မယ်အဲ့တော့ဒီ table ကိုကျွန်တော်ကနာမည်ပေးလိုက်မယ်ရှာဖွေရတာလွယ်ကူအောင်လို့ table number 1လို့ပေးထားတယ်အခု table number 1လို့မပေးဘူးဒီ table ကနေ့စဉ် transition တွေမှတ်တဲ့ table ဖြစ်တဲ့အတွက်ကြောင့်မို့လို့ကျွန်တော် DAILY daily t လို့နာမည်ပေးလိုက်ပါမယ်ကောင်းပါပြီအဲ့ဒီလိုနာမည်ပေးပြီးရင်တော့ enter ခေါက်ပါဒါကကျွန်တော်တို့ table တစ်ခုတိဆောက်လိုက်တာဖြစ်ပါတယ်ဘာကြောင့်တိဆောက်ရတယ်လဲဆိုရင်ကျွန်တော်ရဲ့ pivot table မှာ relationship တိဆောက်ခြင်းလို့ပါဒုတိယအနေနဲ့ကတော့ဒီဘက်မှာရှိနေတဲ့ data အမည်ဆိုတဲ့ table ကို relationship တိဆောက်အောင်ပါတိဆောက်စေဖို့အတွက်အရင်ဆုံးကျွန်တော် table ပြောင်းရမယ် table ပြောင်းတဲ့ shortcut key တစ်ခုရှိပါတယ်ဒါကြလို့ကျွန်တော်က table ပြောင်းခြင်းနဲ့ဆိုရင် control နဲ့ t နဲ့ကိုနှိပ်ရမှာဖြစ်တယ်အဲ့တော့ကောင်းပြီကျွန်တော်ဒီနေရာမှာ control t နှိပ်လိုက်တယ်နှိပ်လိုက်တာနဲ့တပြိုင်နက် table feature ကြာလာမှာဖြစ်တယ်ပြီးရင်တော့ enter ခေါက်လိုက်ပါဒီ table က data အမည်ဖြစ်တဲ့အတွက်ကြောင့်မို့လို့ကျွန်တော်ဒီနေရာမှာ region ဆိုပြီးတော့နာမည်ပေးပါမယ် region ဆိုတဲ့နာမည်ဒီနေရာမှာရိုက်ထည့်ပြီးသွားတဲ့အခါမှာ enter ခေါက်လိုက်ပါဒီလိုပါပဲကြံတဲ့ table နှစ်ခုကိုလည်းကိုလိုချင်တဲ့နာမည်ဒါမှမဟုတ်သင့်တော်တဲ့နာမည်တစ်ခုပေးပြီးတော့တိဆောက်ရမှာဖြစ်တယ်ဒါကြောင့်မလို့ကျွန်တော် control t နှိပ်တယ်နှိပ်ပြီးတော့ရင်ကျွန်တော် enter ခေါက်တယ်ခေါက်ပြီးတော့တဲ့ပြိုင်နက်ဒီ table ကိုကျွန်တော်နာမည်ပေးမှာဖြစ်တယ်ဒါကြောင့်မလို့ဒီနေရာမှာ region ဆိုပြီးတော့နာမည်ပေးမယ်sorry အဲ့တော့ဒီနေရာမှာကျွန်တော်တို့က table တွေကနာမည်တူနေရင်ပေးလို့မရပါဘူးဒါကြောင့်မလို့ဒီ table ကအမှန်တော့ကိုယ်စားလှယ်နာမည်ရဲ့ table ဖြစ်တယ်ဒါကြောင့် REP လို့နာမည်ပေးမယ် REP ရဲ့ representative ကိုဆိုလိုတာဖြစ်ပါတယ် enter ခေါက်လိုက်နောက်တစ်ခုကတော့ဒီဘက်မှာပါဒါကတော့ကုန်စီရဲ့ table ဖြစ်တယ်ဒါကြောင့် control T နှိပ်မယ် enter ခေါက်မယ်ပြီးရင်သူ့ကိုကုန်စီဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်ဒီ product လို့နာမည်ပေးမှာဖြစ်ပါတယ်ဟောမှာအဲ့တော့ကျွန်တော်တို့ဒီ table ကိုအခုလို table ၄ခုတိဆောက်ပြီးသွားတဲ့အခါကျရင်pivot table ရေးဆွဲလို့ရပါပြီဟောဒီဇယားကွက်ကြီးတဲ့ကိုတခြားသော table ၃ခုမှာပါဝင်တဲ့အချက်လက်တွေအကုန်လုံးကိုထည့်သွင်းစေရမလိုပါဘူး
relationship ချိတ်ဆက်ရင်းနဲ့ကျွန်တော်တိဆောက်လို့ရပါတယ်အဲ့တော့ဒီနေရာမှာဘာကြောင့် relationship ချိတ်ဆက်ရတယ်လဲဆိုရင်ဒါလေးတစ်ခုရှင်းပြပါမယ်ဒါကလည်းရှေ့ပိုင်းသင်ခန်းစာတွေမှာကျွန်တော်ရှင်းပြခဲ့ပြီးသားပါအခုဒီနေရာမှာ data code တွေနဲ့ကိုယ်စားလှယ် code တွေရှိပါတယ်အဲ့ဒီ data code တွေနဲ့ကိုယ်စားလှယ် code တွေဒီ pivot table တွေကိုထည့်ဆွဲတဲ့အခါမှာ code number အဖြစ်ပဲသူကဖော်ပြပေးမှာဖြစ်ပါတယ်အဲ့တော့ code number အနေနဲ့သွားပြီးတော့ pivot table မှာဖော်ပြတဲ့အခါမှာကျွန်တော်တို့ဖတ်ရှုရတဲ့သူတွေအတွက်အဆင်မပြေပါဘူးအဲ့တော့ပြဿနာတစ်ခုကဒီနေရာမှာပြဿနာတစ်ခုကဘာလဲဆိုတော့ data code တွေရဲ့နာမည်ဒီတခြားသောဇယားကွက်မှာရေးထားတယ်ကိုယ်စားလှယ် code တွေရဲ့နာမည်ဒီတခြားသောဇယားကွက်မှာရေးထားတယ်အဲ့လိုဇယားကွက်ကိုတိကျခွဲထုတ်ပြီးရေးထားတာဖြစ်တဲ့အတွက် pivot table ဆွဲတဲ့အခါမှာဟောဒီနာမည်တွေဒီပါလာမှာမဟုတ်ပါဘူး pivot table ဒီပထမဆုံးအနေနဲ့ကျွန်တော်တို့ဒီ database တစ်ခုပေါ့ source တစ်ခုကအချက်အလက်တွေကိုယူပြီးတော့ပဲရေးဆွဲနိုင်တာဖြစ်တယ်ဒါဆိုရင်ကျွန်တော်ကဒီ table ၄ခုထဲမှာပေါ့ source တစ်ခုက data ကိုယူပြီးတော့ pivot table ဆွဲရမှာပါအဲ့တော့ဒီကောင်ကိုဆွဲဖို့အတွက်ကျွန်တော်တို့ကရှေ့ပိုင်းသင်ခန်းစာတွေမှာအခုလိုမျိုးဟာလားdata အမည်တွေကိုယ်စားလှယ်အမည်တွေကိုဇယားကွက်တစ်ခုထဲမှာထည့်သွင်းခဲ့ပါတယ်ဒီလိုထည့်သွင်းရမှာကိုလည်းကျွန်တော်တို့ function တွေသုံးခဲ့ပါတယ်အဲ့တော့ဒီနေရာမှာတော့ကျွန်တော် function မသုံးတော့ဘူးမသုံးတော့ဘဲနဲ့ကျွန်တော် pivot table ဆွဲဖို့အတွက် relationship ချိန်မယ်ပေါ့အဲ့တော့ pivot table ဆွဲတဲ့ shortcut က order nvt ပြီးသွားတဲ့အခါမှာကျွန်တော်ဒီ relationship feature ကိုသုံးမှာဖြစ်တဲ့အတွက်ကြောင့်မို့လို့အရေးကြီးဆုံးအချက်တစ်ခုကဟောဒီမှာရှိနေတဲ့เนาะ add this data to the data model အဲ့ဒီ box လေးကိုကျွန်တော်တို့အမှန်ချစ်ပေးရမှာဖြစ်ပါတယ်ကျွန်တော်မှရှိနေတဲ့ဇယားကွက်တွေအကုန်လုံးကိုကျွန်တော်က data model တိဆောက်မယ်တနည်းအားဖြင့် data model တိဆောက်တယ်ဆိုတာကဒီမှာရှိနေတဲ့ဇယားကွက်တွေအကုန်လုံးကိုတယောက်နဲ့တယောက်သိသွားအောင်ကျွန်တော်တို့ချိတ်ဆက်လိုက်ခြင်းဖြစ်ပါတယ်အဲ့လိုချိတ်ဆက်လိုက်မှသာpivot table ထဲမှာဒီဇယားကွက်ကိုကြိုက်နှစ်သက်တဲ့ဇယားကွက်တွေကအချက်လက်တွေကိုယူပြီးတော့ pivot table ဆွဲနိုင်မှာဖြစ်တယ်ဒါဆိုရင်ကျွန်တော်အခုဒီနေရာမှာ existing worksheet ကိုရွေးမယ် click တစ်ချက်ပေးမယ်ပေးပြီးသွားတဲ့အခါမှာ add this data model အမှန်ကြည့်ပေးမယ်ပြီးရင်တော့ okay နှိပ်လိုက်ပါโอเคနှိပ်လိုက်တဲ့အခါမှာဒီနေရာမှာကျွန်တော်တို့ဇယားကွက်တွေအသီးသီးကိုတွေ့ရှိရမှာဖြစ်ပါတယ်။အောင်ပြီအဲ့တော့အဲ့ဒီဇယားကွက်တွေကိုကျွန်တော်က relationship ချိတ်ချင်တော့ relationship ဆိုတဲ့เนาะဒီ pivot table ထဲမှာရှိနေတဲ့analysis step ထဲက calculation group တွေက relationship ဆိုတဲ့ခလုတ်ကလေးကိုတွားပြီးတော့နှိပ်ရမှာပါ။အခုကျွန်တော်နှိပ်လိုက်ပါပြီ။နှိပ်လိုက်တဲ့အခါမှာ relationship ထဲမှာဘာမှပါဝင်တာမတွေ့ရပါဘူး။အခုဒီအခြေအနေမှာကျွန်တော်တို့ pivot table တွေကိုလာမယ်ဆိုရင် active ဆိုတဲ့ tab ရဲ့ all ဆိုတဲ့ tab ရဲ့တွေ့ရမှာပါ all ဆိုတဲ့ tab ကိုတွားကြည့်လိုက်ရင်နော် all ဆိုတဲ့ tab ကိုတွားပြီးတော့ကြည့်လိုက်တဲ့အခါမှာကျွန်တော်အခုဒီနေရာမှာတိဆောက်ထားတဲ့ဇယားကွက်၄ခုကိုဒီ box ထဲမှာသူကပေါ်ပြပေးမှာဖြစ်ပါတယ်။ဒါပေမဲ့ဒီထဲမှာရှိနေတဲ့ဟိုဟာတွေဒီဇယားကွက်တွေဒီတယောက်နဲ့တယောက်ကျွန်တော်တို့သိရှိမှုမရှိပါဘူး။ဆိုလွဲတဲ့တွေကဒီလိုမျိုးမှတ်ထားတဲ့ဇယားကွက်တီးတန့်ပဲဖြစ်ပါတယ်။အဲ့တော့သူတို့တယောက်နဲ့တယောက်ချိတ်ဆက်မှုရှိမှသာကျွန်တော်တို့ကဒီမှာရှိနေတဲ့အချက်လက်တွေအကုန်လုံးကိုဟောဒီက pivot table ထဲမှာရေးဆွဲလို့ရမှာပါ။ဒါကြောင့်မို့လို့ကျွန်တော်ဒီ relationship ချိတ်ဆက်ပြီးတော့တယောက်နဲ့တယောက်ဇယားကွက်တစ်ခုနဲ့တစ်ခုသိသွားအောင်ကျွန်တော်တို့လုပ်ပေးရမှာဖြစ်ပါတယ်။အော်မီတာဆိုကျွန်တော်အခု relationship ချိတ်ဖို့အတွက် click နှိပ်လိုက်ပြီးနှိပ်လိုက်တဲ့အခါမှာအခုလို box ကျလာတယ်။အဲ့ဒီနေရာမှာကျွန်တော် new ကိုယူမှာဖြစ်ပါတယ်။အဲ့တော့ဒီထဲမှာကျွန်တော်တို့ကเนาะအဲ့တော့ဒီထဲမှာအရေးကြီးဆုံးနားလည်ရမယ့်စကားလုံးနှလုံးရှိပါတယ်။အဲ့ဒါကတော့ foreign key နဲ့ primary key ဖြစ်ပါတယ်။အဲ့တော့ကျွန်တော်ကเนาะ foreign key ဆိုတာကဘာလဲဆိုတော့ဒီဇယားကွက်အကြီးကြီးမှာဥမာဆိုကြပါစို့ကျွန်တော်ကဥမာ data code အဲ့ဒီ data code ကိုဟောဒီဇယားကွက်နဲ့ချိတ်ဆက်ရှင်တာလို့ပဲမဲ့ဒီဘက်ကဇယားကွက်မှာ data ရဲ့ကုန်းနံပါတ်တွေပဲပါဝင်တယ်ဒီလိုမျိုး data နဲ့ data ကိုကိုစားပြုပြီးပေါ်ပြထားတဲ့စကားလုံးတွေမပါဘူးအဲ့တော့foreign အဲ့ဒီဇယားကွက်နှစ်ခုကိုကျွန်တော်က relationship ချိတ်ရမှာဖြစ်တယ်အဲ့တော့ပထမတစ်ချက်အနေနဲ့ကဘာလဲဆိုတော့foreign key ကိုနားလည်ရမှာပါ foreign key ရဲ့အဓိပ္ပာယ်ကကျွန်တော်ဒီ data code ကို relationship ချိတ်ချင်တယ်ဆိုရင် data code ဒီကျွန်တော်ရဲ့ key
key ဖြစ်ပါတယ်တနည်းအားဖြင့်ကုတ်နံပါတ်ဖြစ်တယ်အဲ့တော့ foreign အဲ့ data ကုတ်ရှိတဲ့ဇယားကွက်ကိုကျွန်တော်တွားကြည့်လိုက်မယ်ဆိုရင်နှစ်ခုရှိတယ်ပထမဇယားကွက်မှာ data ကုတ်ဒီเนาะဒီ transition ဇယားကွက်မှာ data ကုတ်ဒီကျွန်တော်တို့เนาะသူ့ရဲ့ဘယ်ဘက်မှာလဲအကြောင်းအရာတွေရှိတယ်သူ့ရဲ့ညာဘက်မှာလဲအကြောင်းအရာတွေရှိတယ်အဲ့ဒီလိုမျိုးအလယ်မှာရောက်အဲ့ဒီလိုအလယ်မှာရောက်နေတဲ့ကုတ်နံပါတ်တွေကိုကျွန်တော်တို့က foreign key လို့ခေါ်ပါတယ်ဒါကအလွယ်မှတ်တာပါเนาะကျွန်တော်ဒီ data analysis နဲ့ပတ်သက်လို့ကျွန်တော် power pivot နဲ့ power query ဆိုတဲ့သင်တန်းဖွင့်ပါတယ်အဲ့ဒီသင်တန်းမှာအသေးစိတ်ရှင်းပြပေးမယ်ဒီမှာတော့ကျွန်တော်အလုပ်လုပ်လို့ရအောင်အလွယ်ပဲမှတ်ထားလိုက်ပါကောင်းပြီဒါဆိုရင်ကျွန်တော်ကအရင်ဆုံးဇယားကွက်နာမည်ရွေးရမယ်ဒီဇယားကွက်နာမည်မရွေးခင်မှာကျွန်တော်တို့ကဒီဇယားကွက်တွေကို relationship မချိတ်ရသေးတာဖြစ်တဲ့အတွက်ကြောင့်မို့လို့ဟောဒီနေရာမှာလာပြီးတော့ကြည့်မယ်ဆိုရင်data model table ဆိုပြီးတော့ပေါ်နေတယ် relationship မချိတ်ရသေးတဲ့ဇယားကွက်တွေက worksheet table လို့ပေါ်နေပါတယ်အဲ့တော့ကိုနားလည်ရမှာကworksheet table တွေဒီ relationship မချိတ်ဆက်ရသေးတဲ့ table တွေဖြစ်ပြီးတော့ data model ဆိုတဲ့ table တွေကတယောက်နဲ့တယောက်တစ်ခုနဲ့တစ်ခုသိအောင် relationship ချိတ်ဆက်ရတဲ့ table တွေဖြစ်ပါတယ်။အော်ပြီဒါဆိုကျွန်တော်အရင်ဆုံး daily t ဆိုတဲ့ဇယားကွက်ကို click ပေးလိုက်မယ်။ပြီးရင်ကျွန်တော်ဒီ foreign key ကိုရွေးချယ်ရမှာဖြစ်ပါတယ်။အဲ့တော့ကျွန်တော်ရဲ့ foreign key ဒီเนาะဒီနေရာမှာ data ကုတ်ဖြစ်ပါတယ်။ဒါကြောင့်မို့လို့ကျွန်တော်တို့ဒီနေရာမှာ data ကုတ်လို့နာမည်ပေးလိုက်မယ်။ပြီးတော့ရင်တော့ဒီဘက်က table နဲ့ကျွန်တော် relationship ချိတ်ရမယ်။အားကြောင့်လဲဆိုတော့ data ကုတ်တွေဒီ data ကုတ်ကိုမှတ်ထားတဲ့ table ဒီဟောဒီ table ဖြစ်လို့เนาะဒါဆိုရင်ကျွန်တော်ကအခု data table ဆိုတာ click ပေးလိုက်မယ်ပေးပြီးသွားရင်ဟောဒီ table ကိုကျွန်တော်ဒီ product region လို့နာမည်ပေးထားတာဖြစ်တယ်ဒါကြောင့် region ဆိုတဲ့ table နဲ့ click ပေးရမှာပါအဲ့ဒီနေရာမှာကျွန်တော်တို့ primary key ဆိုတာရှိပါတယ် primary key ဆိုတာကတော့အဲ့ဒီကုတ်နံပါတ်တွေကိုပါဝင်တဲ့ဇယားကွက်ကိုဆိုလိုတာဖြစ်တယ်။ဒါပေမဲ့အဲ့ဒီကုတ်နံပါတ်တွေဒီဇယားကွက်ရဲ့ဘယ်ဘက်အစွန်ဆုံးမှာရှိရမှာဖြစ်ပါတယ်။နောက်တစ်ခုက primary key တွေဒီတစ်ခုနဲ့တစ်ခုတူလို့မရပါဘူး။1 2 3 4 5 6 8အဲ့ဒီလိုဖြစ်ရပါမယ်။1 1 2 2တစ်ပြီးရင်နောက်တဲ့1တစ်ခုလာလို့မရပါဘူး။တကယ်လို့လာတယ်ဆိုရင်လည်းဖေဘောဒီ excel ကနေပြီးတော့ကိုယ့်ကို relationship ချိတ်ဆက်ခွင့်မပေးပါဘူး။ကောင်းပါပြီ။ဒါဆိုရင်ကျွန်တော်ဒီနေရာမှာ data ကုတ်ကိုနာမည်ပေးလိုက်မယ်။ဒါဆိုရင်တော့ကျွန်တော်ရဲ့ relationship ချိတ်ဆက်မှုပြီးသွားပါပြီ။ပြီးသွားရင်တော့ကျွန်တော် okay နှိပ်လိုက်ပါ။ okay နှိပ်လိုက်ရင်သူက relationship ချိတ်ပေးထားတယ်ဆိုပြီးတော့ဒီနေရာမှာ active ဆိုပြီးတော့ပေါ်ပြပေးမှာပါ။အဲ့တော့မပြီးသေးပါဘူး။ကျွန်တော်ဒီတခြားသောဇယားကွက်နှစ်ခုနဲ့ဟောဒီဇယားကွက်ကြီးနဲ့ relationship ချိတ်ဆက်ဖို့ကြာပါသေးတယ်။အဲ့ဒီတော့အဲ့ဒီကိစ္စကိုကျွန်တော်ဆက်လုပ်ကြမယ်။အောင်ပြီဒါဆိုရင်ကျွန်တော်ဒီနေရာမှာ new ဆိုတာနှိပ်လိုက်မယ်။ table ဒီကျွန်တော် transition table ဖြစ်တယ်။ foreign key ကတော့ကိုယ်စားလှယ်အမည်ဖြစ်တယ်။အောင်ပြီကုန်စီအမည်ဖြစ်တယ်။ sorry เนาะကျွန်တော်ကိုယ်စားလှယ်အမည်ရွေးရမှာကိုယ်စားလှယ်ကုတ်ကိုရွေးရမယ် related table ဆိုတာကတော့ဟောနော်ဒီဘက်က table ကိုညွှန်းတာဖြစ်တယ်အဲကြောင့် click ပေးလိုက်မယ်ပေးပြီးသွားရင်ကျွန်တော်တို့ region နဲ့ချိန်ပြီးတော့เนาะကိုယ်စားလှယ် rep နဲ့ချိန်မယ် representative နဲ့ဒီနေရာမှာ related column ဆိုရင်ကျွန်တော်တို့ကိုယ်စားလှယ်အမည်ကိုယ်စားလှယ်ကုတ်ကိုရွေးရမှာဖြစ်တယ်။ဟောပြီအဲ့တော့ဒီနေရာမှာပြောချင်တာကဒီနေရာမှာကိုယ်စားလှယ်ကုတ်ဆိုတဲ့ခေါင်းစဉ်ရှိပါတယ်ဒီနေရာမှာကတော့ကုတ်ဆိုတဲ့ခေါင်းစဉ်ပဲရှိပါတယ်အဲ့တော့သူတို့စကားလုံးနှလုံးကမတူပါဘူးဒါပေမဲ့ခေါင်းစဉ်တွေရဲ့စကားလုံးနှလုံးမတူရင်လည်း relationship ကချိတ်ဆက်လို့ရတယ်ဆိုတော့ကိုမှတ်ထားစေချင်တယ်ပြီးရင်တော့ okay နှိပ်ပါ okay နှိပ်ရင်ဒါပြီးသွားပါပြီနောက်တစ်ခုကတော့ကျွန်တော်တို့เนาะဒီနေရာမှာ data ကုတ်ဖြစ်ပါတယ်เนาะနောက်တစ်ခုကဒီဘက်က table ပေါ့เนาะကုန်စီကုတ်နဲ့ကျွန်တော်တို့ relationship ထပ်ချိတ်ရမယ်ဒါကြောင့် new ကိုရွေးမယ်ရွေးပြီးသွားရင်ဒီနေရာမှာdaily table ရွေးမယ်ဒီနေရာမှာတော့ကျွန်တော်တို့ကြားပေါ့เนาะဟောပြီအဲ့တော့ဒီနေရာမှာကျွန်တော်တခုပြောပြချင်တာကเนาะဟောဒီမှာကျွန်တော်တို့ရှိနေတဲ့ဇယားကွက်တီပေါ့เนาะကျွန်တော်ဘယ်အကြောင်းအရာကိုထည့်ပြီးတော့ပေါ်ပြချင်တာလဲဆိုတော့အရင်ဆုံးစဉ်းစားရမယ်ကျွန်တော်ကဒီစုစုပေါင်းရောင်းရငွေတွေနဲ့ပတ်သက်ပြီးတော့เนาะစု
စုပေါင်းရောင်းငွေနဲ့ပတ်သက်ပြီးတော့ဒီမှာအသေးစိတ်တွက်ထုတ်တာရှိတယ်ဒါဆိုရင်ဒီဇာတ်ကွက်ဒီကျွန်တော်တို့ဟောဒီဇာတ်ကွက်နဲ့ချိတ်ဆက်ထားခြင်းလည်းရတယ်ချိတ်ဆက်မထားခြင်းလည်းရတယ်အဲကြောင့်မလို့ကျွန်တော်ကမချိတ်ဆက်တော့ဘူးဒီဇာတ်ကွက်နှစ်ခုနဲ့ပဲ relationship ချိတ်ဆက်လိုက်မှာဖြစ်ပါတယ်အောင်ပြီဒါဆိုရင်ဒီညမှာကျွန်တော် cancel နှိပ်လိုက်မယ်ပြီးသွားရင်တော့ကျွန်တော် close ကိုပိတ်လိုက်မှာပေါ့ပိတ်လိုက်တဲ့အခါမှာဘာတွေဖြစ်လာလဲဆိုတော့ဒီ pivot table တွေကိုကျွန်တော်တို့လာပြီးတော့ကြည့်ရအောင်နော် pivot table ရဲ့ active ဆိုတဲ့ group မှာဟောဒီဇာတ်ကွက်မှာရှိနေတဲ့ခေါင်းစဉ်တွေကိုပဲမြင်တွေ့ရမှာဖြစ်ပါတယ်နော်အဲ့တော့ကျွန်တော်က edit ဆိုတဲ့ group မှာဒီဘက်ကဇာတ်ကွက်ကအချက်လက်တွေကိုထည့်ချင်တာဥပမာကျွန်တော်ဒီ region ဆိုတဲ့ဇာတ်ကွက်ကအချက်လက်ကိုထည့်ချင်တယ်ဒါဆိုရင် region ကို right click နှိပ်ပြီးတော့နော် show in edit tab ကိုရေးရမယ် click ပေးလိုက်ပြီး represent ပေါ်မှာ right click နှိပ်ပြီးတော့နော် represent ပေါ်မှာ right click နှိပ်ပြီးတော့ show in edit tab ကိုရေးရမှာပါဒါဆိုရင်ဟောဒီ all ဆိုတဲ့နေရာမှာပေါ်ပြထားတဲ့ဇာတ်ကွက်တွေအကုန်လုံးဒီ worksheet ထဲမှာရှိနေတဲ့ဇာတ်ကွက်တွေဖြစ်ပါတယ်အဲ့ဒီမှာကိုယူသုံးခြင်းတဲ့ဇာတ်ကွက်တွေကိုဟောဒီ active ဆိုတဲ့ tab ထဲကိုကျွန်တော်တို့ထည့်ထားလို့ရတယ်အဲ့တော့ဒီမှာ daily transition ရှိမယ် region ရှိမယ် rep ရှိမယ်ပေါ့ဟောပြီကျွန်တော်ကကိုယ်စားလှယ်အမည်တွေကို row area တွေကိုကျွန်တော်ထည့်လို့လည်းရတယ်ဒါမှမဟုတ်ဟောဒီ region အမည်တွေ data အမည်တွေကို row area တွေကိုထည့်လို့ရတယ်ပြီးရင်ဟောဒီမှာရှိနေတဲ့ဟလာစုပေါင်းရောင်းရငွေတွေကို value area တွေကိုထည့်လို့ရတယ်ဒါဆိုရင်တော့ကျွန်တော်တို့အခုလိုမျိုးဟလာ pivot table တစ်ခုဆွဲပေးသွားတာကိုတွေ့ရပါလိမ့်မယ်ကျွန်တော်တို့ဒီ dashboard ဆွဲတဲ့အခါမှာအခုလိုမျိုးเนาะကျွန်တော်တို့ဒီဇာတ်ကွက်အမျိုးမျိုးရှိနိုင်ပါတယ်အဲ့ဒီဇာတ်ကွက်အမျိုးမျိုးကအချက်လက်တွေကိုကျွန်တော်တို့ function တွေ formula တွေမသုံးဘဲနဲ့ချိတ်ဆက်ခြင်းလေဆိုရင်တော့အခုလိုမျိုး relationship feature ကိုအသုံးပြုပြီးတော့ချိတ်ဆက်နိုင်ပါတယ်ကောင်းပါပြီကျွန်တော်ရဲ့သင်ခန်းစာတွေကိုအချိန်ကုန်ခံပြီးတော့လေ့လာပေးတာကျေးဇူးတင်တယ်အလုပ်ကိုင်းနေအဆင်ပြေကြပါစေနောက်ပိုင်းသင်ခန်းစာတွေမှာကျွန်တော်ပြန်တွေ့ကြမယ်เนาะ